Minglava, Good Life Myanmar YouTube channel ga ni chu so lai par de. Di ni di video le de ma ro forex trading lou chen ne du dui, stock weyang lou chen ne du dui atwet a sin pye de paw no. Exness platform ma app ko download lou pi lo ma account khu blo phwin ma le so da ko win mya tin set pe ma phit par de. Di exness platform ha so lo shin paw no, naingan daga a so ya ri ye paw no, khwin pyu chet dui le shi tha de platform phit par de. Being to a stock to a now be the forest currency, being shui, we loom you bono, the metal tattoo, being energy, so the kawa yin and you go lay way on loan in the apia party. Now be two track up on deposit, so that and we twin and knee withdrawing, we took the nil and we got yas or ship drama, bitcoin, we USDT, we let down we are the low, credit card bank transfer, we let down we are may e wallet to a pit bono, scrail road, netella road, perfect man needle bono. First pay satapian le, don't lo yara go to yavare. Now the kua, do a account wo, register lo de kamalu gure, deposit lo yin le bono, da say rola loku yin zon sambi deposit lo lo yavare, do ye customer service kale, live channel le milu yadlo, ponele, do a, setrelu yara go to yavare. Now biro, do ye interface bono, the app ye interface at don't bure bonsangale along wo, lo gubare, yoshena go to yavare. Do a now biro di, most transparent broker 2019 sure suit le ya tha de broker phit par de global broker phit ne le su ya tha da ko tu ya par de di ro di app ka ni account phwin mo atwet so yin di google play store ka ni pi ro ma da ko thong ne iphone so le da di iphone ka ni pi ro ma bo no di exness sure platform bo no di exness trade online trading go a yin song install lou lai ba account go install lou pi so wa ne phwin lai ba di ya ni phwin lou ya da lo ကို phone မှာရှိတယ်ပေါ့เนาะ app ကနေဖွင့်လိုက်ပါပထမဦးဆုံး register လောက်မှာဖြစ်တဲ့အတွက်ကြောင့်မလို့ register ကိုနှိပ်ပါပထမတော့ကိုရောက်နေတဲ့နိုင်ငံကိုရွေးပါမြန်မာဆိုရင်မြန်မာပါပါတယ်ပြီးရင် continue ကိုနှိပ်ပါမယ်ပြီးရင်ကိုသုံးမဲ့ gmail ပေါ့เนาะ email address တစ်ခုကိုနှိပ်ပါပြီးရင်ကိုကြိုက်တဲ့ password ကိုပေးပြီးဆိုရင် continue ကိုနှိပ်ပါဒီ password ကိုလည်းမမေ့နဲ့ပေါ့เนาะဒီအခု register လောက်လိုက်တဲ့ gmail နဲ့ password နဲ့ ကိုတုံးပြီးတော့မှကိုက login ရှေ့ရှောက်မှာဝင်ရမှာဖြစ်ပါတယ်အခုဆိုရင်ဒီနေရာကိုရောက်လာပြီဒီနေရာမှာကတော့သူက account အတွက်ကို passcode ပေါ့နော်ပြန်ပြီး set လုပ်ခိုင်းတယ် ခဏန်း 6 လုံးပါတယ်အဲ့တော့ကိုကြိုက်တဲ့ဟာပေါ့နော်ပေးလိုက်ပါနှာခေါက်နှိပ်ပြရမှာဖြစ်ပါတယ်ဒါကတော့ဒါ fingerprint ပေါ့နော်ကိုဖုံးမှာ fingerprint ပေါ့နော် register လုပ်လို့ရတယ်ဆိုရင် fingerprint ကိုပါဒါ setting လုပ်ထားလို့ရပါတယ်ပြီးရင် ကိုရောက်တဲ့နိုင်ငံ phone number ကိုနှိပ်ပါ phone number ကိုနှိပ်ပြီးဆိုရင် သူက phone ကို verification code ပေါ့နော် ပို့လာမှာ အဲ့ phone ကိုပို့လာတဲ့ verification code ကိုဒီမှာဖြည့်လိုက်ပါ ပြီးရင် continue ကိုနှိပ်ပါ ဒါဆိုရင်ဒါပထမအဆင့်အနေနဲ့ account ဖွင့်ပြီးဖြစ်ပါတယ် အဲ့ account ကဒါဖွင့်ပြီးတော့ပြီဆိုရင် ဒီနေရာမှာ ဒါ account က MetaTrader 5 ဖြစ်မယ် အဲ့တော့ လုံးလုံးစေပေါ့เนาะငွေသွင်းငွေထုတ်ကိုတော့မလောက်ရလောက်လို့မရသေးဘူး။ဘာကြောင့်လဲဆိုတော့အကောင့်ကိုဗယ်ရီဖိုင်းလုပ်ဖို့လို့ဖြစ်ပါတယ်။အကောင့်ကိုဗယ်ရီဖိုင်းလုပ်ဖို့အတွက်ကဒီဘက်ကပရိုဖိုင်းလေးကိုနှိပ်လိုက်ပါ။အဲ့ဒီပရိုဖိုင်းကိုနှိပ်ရင်ဒီမှာတွေ့ရမှာကတော့အန်ဗယ်ရီဖိုင်းဆိုတာကိုတွေ့ရမှာဖြစ်ပါတယ်။ဒီမှာအန်ဗယ်ရီဖိုင်းပေါ့เนาะအဲ့ဒါကိုဗယ်ရီ
ဒီနေ့ဒီဗီဒီယိုလေးထဲမှာတော့ဒါဆိုရင် Email verification လို့ ပြီးသွားပါပြီ ဒီနေရာမှာ solution personal information ကိုယ့်ရဲ့ အချက်အလက်တွေကို ထည့်ရမှာ ဖြစ်ပါတယ် ဒါကတော့ အချက်အလက် တကယ်နာမည် အမှန် ပေါ့ နော် ဒါကိုယ့်ရဲ့ တရားဝင် နာမည်ကို ထည့်ရမှာ ဖြစ်ပါတယ် ပထမ ဦးဆုံးက ပထမ နာမည် last name နောက်ဆုံး နာမည် ပြီးရင် အင်္ဂလိပ် လာ ယောက်ျား လေးလာ ပြီးရင် ကိုယ့်ရဲ့ မွေးနေ ပေါ့ နော် ပြီးရင် လိပ်စာကို ဖြည့်လိုက်ပါ ကို last ရှိ ရောက်နေတဲ့ နိုင်ငံ နေနေတဲ့ လိပ်စာ ပေါ့ နော် အားလုံးဖြစ်ပြီဆိုရင်continue ကိုဆက်နှိပ်ပါဒီနေရာမှာကကိုကိုဒါကိုရဲ့ပေါ့နော်အလုပ်အကိုင်းအနေထားပေါ့ဒါဆိုရင်အလုပ်ကိုင်းက employee ပေါ့နော်အလုပ်လုပ်နေတယ်ပေါ့နော်ဒီနေရာမှာအမျိုးမျိုးကိုနဲ့တင့်တော်တာကိုရေးလို့ရတယ်
self-employed ပေါ့နော်အဲ့ဒုတိယမိကုံးကတော့ do you have any trading experience တဲ့ဒါဆိုရင်ကိုကအခုမှစမယ်ဆိုရင်လေဒါ yes ပေါ့နော် I have less than 1 year of trading experience လို့ရေးလိုက်ပါ reason for opening the account ဆိုရင် investment လို့ရေးလိုက်ပေါ့နော်ပြီးရင်ကိုယ့်ရဲ့ income level ပေါ့ income ကဘယ်လောက်လောက်ရှိလဲပေါ့နော်ဒါ American dollar နဲ့ပေါ့အဲ့ဒါဆိုရင်ကိုယ့်ရဲ့တနည်းဝင်ငွေပေါ့နော် annual income ကဘယ်လောက်လောက်ရှိလဲဆိုတာကိုရေးပါဒါ total wealth ပေါ့နော်ဒါကတော့ကိုယ့်ရဲ့ရှိရှိတမျှတော့ပေါ့နော်ငွေကြေးပမာဏခန့်မှန်းကြီးဘယ်လောက်လောက်ရှိတယ်လဲပေါ့နော်ဒါဆိုရင်ဖြည့်လိုက်ပါကျန်းဖြင်းပေါ့နော်ပြီးရင် source of wealth and income ကတော့ငွေတွေကဘယ်ကနေလာတာလဲတဲ့အဲဆိုရင်ကိုက saving ပေါ့နော်ပြီးရင် employment အလုပ်ကနေလာတယ်ပေါ့ပြီးရင် continue ordinary မှာထိတ်ဆုံးမှာတခုလို့နေရပါတော့ကိုအလုပ်လုပ်တဲ့ industry ပေါ့ကိုက engineering လား education လားစသဖြင့်ဖြည့်ပြလိုက်ပါတော့စသဖြင့်အကုန်ဖြည့်ပြီးပြီဆိုရင် continue ကိုလိုက်နေပါအဲ့တော့ဒီနေရာမှာဆိုလို့ရှိရင်ကိုရဲ့နာမည်ကိုဆေးရေးပြီးရင်ဒါကိုရဲ့ ID ပေါ့နော် proof of identity ပေါ့ကိုရဲ့ဒါအချက်လက်ကိုလုပ်ပြရမှာဖြစ်ပါတယ်အဲ့တော့ now သစ်အနေနဲ့ပေါ့နော်လိုအပ်တဲ့ document တွေဆိုင်ရဆက်တန်းတွေကိုတင်ပြရမှာဖြစ်ပါတယ်ဒီနေရာမှာအဓိကအဖြစ်ကတော့document verification ပေါ့နော်ကိုယ့်ရဲ့ ID proof of identity မပုံတင်လို့မျိုး passport လို့မျိုးဖြည့်ရမယ်နောက်တစ်ခုကတော့ proof of address ပေါ့နော်လိပ်စာနေထိုင်တဲ့နေရာမှန်ကန်ကြောင်းဖြည့်ရမှာဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်ကိုယ့်ရဲ့နာမည်အပြည့်အစုံဒီမပုံတင်ရမောင်းလိုင်စင် passport တွေရဲ့နာမည်ပေါ့နော်တရားဝင်ပေးထားတဲ့နာမည်အပြည့်အစုံတိုင်းကိုတေချာဖြည့်ပေးရမှာဖြစ်ပါတယ်ဖြည့်ပြီးပြီဆိုရင် upload documents ကိုနှိပ်လိုက်ပါupload document မှာဆိုရင်ဒီဘက်အပေါ်ဘက်မှာကိုယ့်ရဲ့ပေါ့နေထိုင်တဲ့နိုင်ငံကိုရွေးမြန်မာဆိုရင်မြန်မာလို့ရွေးပေါ့နော်ပြီးရင် passport လားဒါမှမဟုတ်ရင် ID card လားပေါ့နော်တခုခုကိုရွေး passport ဆိုရင်လည်း passport ရဲ့ဓာတ်ပုံပါတဲ့မျက်နှာအပြင်ပေါ့နော်ဓာတ်ပုံရိုက်ပြီးတော့မှအပြည့်အစုံပေါ့အစွန်းတွေပါတိချာပါအောင်ရိုက်ပါရိုက်ပြီးတော့မှ upload ဆိုပြီးတော့မှတင်ပေးရမှာဖြစ်ပါတယ် submit documents ပေါ့နော် upload လုပ်ပြီးတဲ့အခါမှာ submit document ကိုနှိပ်ပါnow this ခုကတော့ verify your address ဒါလိပ်စာကို verify လုပ်ဖို့ပေါ့เนาะလိပ်စာ address ဆိုရင် bank statement တုံးလို့ရမယ်ပြီး phone bill internet bill စသဖြင့်တုံးလို့ရတာတွေရှိမယ်အဲ့တော့ bank statement ကတော့အကောင်ဆုံးပေါ့เนาะကိုယ့်ရဲ့နာမည်အရင်းပါမယ်လိပ်စာပါမယ်ပေါ့เนาะအဲ့ဒါတွေအားလုံးကိုဖြည့်ပေးရမှာဖြစ်ပါတယ် bank statement ဆိုရင်လည်း document တစ်ခုလုံးကို scan ဖတ်ထားတဲ့ PDF ဒါမှမဟုတ်ရင်ဓာတ်ပုံကိုတိတိချာချာကြီးကြီးလင်းလင်းပေါ့เนาะစာမျက်နှာတစ်ခုလုံးအနားလေးဘက်ပါအောင်ပေါ့ရိုက်ထားတဲ့ဓာတ်ပုံကို upload လုပ်ပြီးတော့ submit လုပ်ပေးရမှာဖြစ်ပါတယ်။ဒါဆိုရင် document verification လုပ်ဖို့အတွက် submit လုပ်သွားပေးပြီးတာဖြစ်ပါတယ်။ approve တော့မဖြစ်သေးဘူးပေါ့နော်။ငွေသွင်းပြီးအဝယ်အယောင် stock တွေ crypto တွေ forex trading တွေလုပ်ဖို့ဆိုရင်တော့ verify ဖြစ်ပြီးတဲ့ account ဖြစ်မှသာလုပ်ရမှာဖြစ်ပါတယ်။အကောင့် verify ဖြစ်ဖို့က document တင်ပေးလိုက်တဲ့ဟာတွေစာရွက်စာတမ်းတွေအကုန်လုံးအချက်လက်တွေမှန်ကန်တယ်ဆိုရင်ခိုင်လုံနေဆိုရင်သူကတရက်ထဲနဲ့ approve ဖြစ်သွားမှာဖြစ်ပါတယ် approve ဖြစ်ပြီဆိုရင်ကိုယ့်ရဲ့ email ကိုသူကအကြောင်းကြားပေးလာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်ဆိုရင်ဒါ account က verify ဖြစ်သွားပြီဆိုတာဖြစ်ပြီဆိုတာနဲ့ငွေတွေကိုအသွင်းပြီးတော့မှကိုယ်ဝယ်ခြင်းရောင်းချင်တာတွေကိုလုပ်လို့ရမှာဖြစ်ပါတယ် verify မဖြစ်သေးခင်လောလောဆယ်မှာတော့ကိုယ့်ရဲ့ account ကိုဖွင့်မယ်ဆိုရင်တော့ဒီလိုပဲမြင်ရမှာဖြစ်ပါတယ်အဲ့တော့ဒါပထမ account ပေါ့နော်ဒီကိုယ့်ရဲ့ profile ကိုကြည့်လိုက်တယ်ဆိုရင် verify မဖြစ်သေးဘူး unverify ဖြစ်နေတယ်ဆိုရင် verify ဖြစ်ဖို့စောင့်ရမှာဖြစ်ပါတယ်တကယ်လို့ document တွေအနေနဲ့ပေါ့နော် approve မဖြစ်သေးဘူးဆိုရင်လည်းဒါထပ်မံပြီးတင်ပေးရမှာဖြစ်ပါတယ်တကယ်လို့အကြောင်းအမျိုးမျိုးကြောင့်ပေါ့နော်ချက်ချင်း verify လုပ်လို့မရဘူးဆိုရင်သူတို့ရို email နဲ့ရေးပြီးတော့ဆက်တွယ်လို့ရပါတယ်ဖုန်းနဲ့လည်းဆက်လို့ရပါတယ်အဲ့တော့အဲ့ဒီသူတို့ရဲ့ညွှန်ကြားချက်ကိုပြန်စောင့်ပြီးတော့မှလိုအပ်တာကို document တွေပြန်တင်ပေးလိုက်တယ်ဆိုရင်ဒါက approve verify ဖြစ်သွားမှာဖြစ်ပါတယ် verify မဖြစ်သေးခင်မှာဆိုလို့ရှိရင်ဘာတွေလုပ်လို့ရမလဲဆိုရင်တော့ demo account ပေါ့နော်တုံးပြီးတော့မှစပြီးတော့မှ app တုံးနေပေါ့ဝယ်နေရောင်းနေတွေလေ့လာလို့ရတယ်ဘယ်လိုဝယ်ရမလဲဆိုတာကိုသိနိုင်ပါတယ် demo account ကိုရေးဖို့ဆိုရင်ဒီအဘက်အထိတ်က account နေရာကများလေးကိုနှိပ်လိုက်ပါအဲ့ဒီနေရာမှာ real ဆိုတာရှိမယ် demo ဆိုတာကိုတွေ့ရပါမယ် demo account မှာဆိုရင်ငွေ1000ပေါ့နော်သူကငွေအတုပေါ့ပေးထားပါတယ်အဲ့ဒီဟာနဲ့တုံးပြီးတော့မှဝယ်နေရောင်းနေတွေကိုလေ့ကျင့်လို့ရပါတယ် app ထဲမှာပါတယ်ပေါ့နော်ဒီဘာတွေဝယ်လို့ရောင်းလို့ရနိုင်လဲဆိုတဲ့ instrument တွေပေါ့နော် crypto တွေဘာတွေရှိမလဲ stock တွေ index တွေ currency pair တွေစသဖြင့်ပေါ့နော်အားလုံးကိုလေ့လာကြည့်လို့ရပါတယ်ဒါဆိုရင် crypto ပေါ့နော် crypto တွေကဒါ
through watch list ထဲမှာပေါ့နော်ပြထားတာဖြစ်ပါတယ်ဒီ watch list ထဲမှာကိုကြည့်ခြင်းတဲ့ဟာတွေကိုတခြားရွေးလို့ရပါတယ်ဒီမှာတွေ့ရတာကတော့ BTC Bitcoin ပါမယ် SAU USD ပေါ့နော်ရွှေနဲ့ဒေါ်လာနဲ့တွဲပေါ့နော်နောက်တစ်ခု AAPL ဆိုတာကတော့ Apple Stock ပေါ့ဒီဘက်အောက်မှာဆိုရင် EUR USD ဒါလည်း currency ပဲပေါ့နော် Euro နဲ့ US Dollar နောက်တစ်ခုကတော့ GBP နဲ့ USD ဒါကတော့ British Pound နဲ့ US Dollar အတွဲပေါ့နော်ဆက်သဖြင့်ဒီထဲမှာပြထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီဟာတွေအကုန်လုံးကိုကိုကြိုက်တဲ့အတိုင်းပေါ့နော်ဘယ်ဟာကိုထည့်ချင်တယ်လဲဘယ်ဟာကိုမထည့်ချင်ဘူးလဲဆိုတာကိုလည်းရွေးလို့ရပါတယ် BTC ကိုနှိပ်လိုက်တဲ့ဆိုရင်ဒါသူ့ရဲ့ပေါ့နော်လက်ရှိဈေးနှုန်းအပြောင်းအလဲတွေဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာ demo account နဲ့ပေါ့နော်တုံးနေတာဖြစ်ပြီးတော့မှကိုကပေးထားတဲ့ပတ်စံပေါ့နော်တထောင်းနဲ့ဝယ်ကြည့်ခြင်းနဲ့ရောင်းကြည့်ခြင်းနဲ့လေ့ကျင့်ခြင်းနဲ့ဆိုရင်ဒါလေ့ကျင့်လို့ရပြီဖြစ်ပါတယ်တခုသတိထားရမှာကတော့ဒီ account ကိုတုံးမယ်ဆိုရင်အရင်ကပြောခဲ့တဲ့အတိုင်းပေါ့နော်တတိချက်ချ verify ဖြစ်ပြီးမှသာ account ကိုတုံးလို့ပေါ့နော်အမှန်အစ်စ်ငွေထည့်ပြီးတော့မှတုံးရမှာဖြစ်ပါတယ်ငွေသိမ်းငွေထုတ်တဲ့နေလန်းတွေကတော့အမျိုးမျိုးရှိပြီးတော့မှကိုပေါ့နော်အစဉ်ပြေမဲ့နေလန်းကိုတုံးပြီးတော့မှငွေသွင်းငွေထုတ်လုပ်ကြည့်နိုင်ပါတယ်ဒီ exness account ဟာဆိုရင်ထိုက်တဲ့ခိုင်မာမှုရှိပြီးတော့မှလူအများပြတုံးကြတာကိုလည်းတွေ့ရပါတယ်အခုဒီ exness account ဖွင့်နေကိုတင်ဆက်ပေးရတဲ့အကြောင်းကတော့ဒါမြန်မာပြည်တွင်းကညီကိုပေါင်းနှမတွေအတွက်ကိုရည်ရွယ်ခြင်းလည်းဖြစ်ပါတယ်မြန်မာပြည်တွင်းမှာဆိုလို့ရှိရင်အခု forex trading တွေ gold currency trading တွေပေါ့နော်ခေတ်စားပြီးတော့မှစိတ်ဝင်စားလှကြတာကိုတွေ့ရပါတယ်trading နဲ့ပတ်သက်ပြီးတော့မှဒါအခက်အခဲရှိနေတာကဘာလဲဆိုရင်ဒါအကောင့်ဖွင့်ဖို့ပေါ့နော်ဘယ်လိုအကောင့်ဖွင့်ရမလဲပြီးတော့ပတ်စံနဲ့နည်းနည်းစပြီးတော့မှဝယ်ကြည့်ခြင်းနဲ့ရောင်းကြည့်ခြင်းနဲ့နောက်တစ်ခုက demo account နဲ့လေ့ကျင့်ခြင်းနဲ့အတူတူအတွက်ပေါ့နော်ဒါဖွင့်လို့ရတဲ့အကောင့်ဖြစ်ပါတယ်ဒါကြောင့်မို့လို့ဒါတင်ဆက်ပေးခြင်းဖြစ်ပါတယ်တကယ်လို့ကိုကဒီနိုင်ငံခြားရောက်နေတဲ့မြန်မာတွေညီကိုမောင်နှမတွေဖြစ်တဲ့ဆိုရင်တော့ပေါ့နော်ကိုရောက်နေတဲ့နိုင်ငံမှာရှိတဲ့ပိုခိုင်မာတဲ့ပေါ့နော်ဒါအကောင့်တွေကို platform တွေကိုသုံးသင့်ပါတယ်ဒီ exness account မှာကသူကအားနည်းချက်ကတော့ဒီ ETF တွေဝယ်လို့မရဘူး stocks တွေကလည်းအများကြီးမရှိဘူးပေါ့နော် stock တွေဆိုလို့ရှိရင်ထောင်ချီမရှိဘူးကန့်သက်ချက်ရှိတယ် stock အမျိုးစုံပေါ့နော်ဒီ US stock မှာရှိသမျှ stock အားလုံးမရှိဘူးတချို့တော့ stock တွေဒါရှိတယ်ပြီးရင် index ပေါ့နော် S&P 500လို့ index တွေမှာရင်းနှီးမြှုပ်နှံခြင်းနဲ့ဆိုရင်သူ့ရဲ့ဝန်ဆောင်မှုကပေးရတာများတတ်တယ်ပေါ့နော်အဲ့ဒါလေးတော့အနေချက်ရှိတယ်။တခုကောင်းတာကတော့ဒါတခြား platform ကိုမြန်မာပြည်တွင်းကနေပြီးတော့မှဖွင့်လို့မရတဲ့အချိန်မှာဆိုလို့ရှိရင်ဒီ platform ဟာတုံးကြည့်ပြီးတော့မှပေါ့နော်။ဒါလေ့လာပြီးတော့မှကိုယ့်အတွက်အကျိုးအမြတ်ရအောင်ပေါ့တနည်းနည်းနဲ့လုပ်နိုင်တဲ့သဘောလေးရှိပါတယ်။ငွေသွင်းငွေထုတ်တဲ့အခါမှာလည်းဒါ Bitcoin နဲ့လည်းပေးလို့တွင်းလို့ထုတ်လို့ရတယ်။ပြီးရင် USDT လို့ cryptocurrency ပေါ့နော် stable coin တွေနဲ့လည်းထုတ်လို့ရမယ်။ပြီးရင်e-wallet တွေနဲ့လည်းငွေသွင်းငွေထုတ်လို့ရတယ်ပေါ့နော်စတဲ့အကြောင်းအချက်တွေကြောင့်မို့လို့ဒါမြန်မာပြည်ကနေသုံးမယ်ဆိုရင်လည်းဒါအဆင်ပြေနိုင်တဲ့သဘောရှိတယ်ပေါ့နော်ဒါကြောင့်မို့ဒီ account ကိုဖွင့်ကြည့်ပြီးတော့မှစမ်းပြီးသုံးကြည့်မယ်ဆိုရင်ဒါအဆင်ပြေနိုင်ဖို့အလားအလာရှိပါတယ် account ဖွင့်နေတဲ့ပတ်သက်ရင်လည်းတကယ်လို့တခြား platform တွေမှာဖွင့်မယ်ဆိုရင်လည်းသူ့ရဲ့လိုအပ်ချက်တွေကစင်တူနေတာဖြစ်ပါတယ်ဖြည့်ရမယ့်အချက်တွေကပြောင်းရအပြင်ကအတူတူနေပါဖြစ်ပါတယ် app ရဲ့ပုံစံမနာအနည်းငယ်ပေါ့နော်ကြွားသွားတာပဲဖြစ်ပါတယ်မြန်မာပြည်တွင်းနောက်ပြီးထိုင်းမှာရှိတဲ့ညီကောင်မတွေပေါ့နော်အလုံးဒီ exness account ကိုဖွင့်ကြည့်ပြီးတော့မှဒါလေ့ကျင့်နိုင်တယ်စမ်းပြီးသုံးကြည့်နိုင်တယ်ပေါ့နော်လေ့လာရင်းနဲ့ဒါတဖြည်းဖြည်းနဲ့ရင်ပါတော့မှဖြစ်ပါတယ်မြန်မာပြည်တွင်းကနေပြီးတော့မှပေါ့နော်တခြား platform ရွေးချယ်စရာနည်းပါးနေတဲ့လူတွေအတွက်နောက်တစ်ခုကဒီတဆင့်ကန်ပေါ့နော် agent တွေနဲ့ပေါ့ broker တွေနဲ့ account ဖွင့်နေဆိုရင်ကိုကငွေအများကြီးလိုတယ်ဒီ exness မှာကတော့$10ဘိုးလောက်ပဲထည့်ပြီးတော့မှစမ်းပြကြည့်ခြင်းနဲ့လေ့ကျင့်ပြီးလုပ်ကြည့်ခြင်းနဲ့ဆိုရင်လည်းဒါလုပ်လို့ရတဲ့သဘောရှိပါတယ်ဒါကြောင့်မို့လို့ဒါကိုယ်တိုင်ကိုကြပေါ့နော်ပပိုင်းတိုင်းတိုင်း app ကို download လုပ် account ဖွင့်ပြီးကိုယ်တိုင်ငွေသွင်းရောင်းဝယ်ပြီးလုပ်ပြီးရင်ကိုယ်တိုင်အမြတ်ရရင်လည်းကိုယ်တိုင်ငွေထုတ်ပေါ့နော်အဲ့လိုပုံစံနဲ့သွားနိုင်တဲ့သဘောဖြစ်ပါတယ်တကယ်လို့စင်ကာပူမှာရောက်နေတဲ့ပေါ့နော်လူတွေဆိုရင်တော့အခုလက်တလုံးမှာဒီ momo နဲ့ပေါ့နော် weboo ကဒါ promotion account ပေါ့နော်ဖွင့်ဖို့အတွက် promotion ပေးနေတာတွေရှိပါတယ် weboo account ဟာဆိုလို့ရှိရင်ဒီလကုံနဲ့အထိပဲ promotion လက်ရှိမှာရှိနေပါတယ်သူကတကယ်လို့သူ့စီမှာ account ဖွင့်ပြီးတော့မှစင်ကာပူဒေါ်လာ2000ထည့်ပြီးတော့မှ stock တော့မဟုတ် ETF တမျိုးမျိုးကိုဝယ်ပေးတယ်ဆိုရင်သူကဒါ
120 US dollar တန်ဖိုးရှိတဲ့ Microsoft Azure share တွေကိုလက်ဆောင်ရမှာဖြစ်ပါတယ်။ stock ကိုဝယ်တဲ့နေရာမှာ6ချိန်ဝယ်ပေးရမှာဖြစ်ပါတယ်။ဝယ်တဲ့အခါမှာလည်းပတ်စံအများကြီးနဲ့ဝယ်စရာမလိုဘူး။တစ်ခါဝယ်ရင်5ချက်ဖိုးလောက်ပေါ့နော်ဝယ်ရင်ကိုရပါတယ်။အဲ့တော့တစ်လကြာတဲ့အခါမှာကိုရတဲ့လက်ဆောင် Azure share ကိုပြန်ရောင်းပြီးတော့မှဒါကိုငွေထားအဖြစ်ပေါ့နော်စုကြည့်ကိုပြောင်းလဲပြီးတော့ယူနိုင်ပါတယ်။ဝီဘူးနဲ့မူမူပေါ့နော် platform မှာအကောင့်ဖွင့်ဖို့စိတ်ဝင်စားရဲဆိုရင်တော့ဒါ description မှာရှိတဲ့ link ကိုတုံးပြီးတော့မှဝင်ရောက်ပြီးတော့ promotion အရယူနိုင်ပါတယ်။အခု exness account နဲ့ပတ်သက်ပြီးတော့မှပေါ့နော်တုံးမှုတဲ့လူတွေရှိတဲ့ဆိုရင်လည်းဒါဝင်မြအကြံပြုချက်တွေကိုဖိတ်ခေါ်ပါတယ်။အားနည်းခြင်းအတားချက်များရှိတဲ့ဆိုရင်လည်းတုံးကြည့်ပြီးတော့မှဝင်မြနိုင်ပါတယ်။ဒီ channel ကနေပြီးတော့မှstock market မှာယင်းနှမြုံနှံခြင်းဒီအခြေခံအကြောင်းအရာတွေကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ် like ကိုနှိပ်ပြီး channel ကိုအားပေးဖို့တောင်းဆိုပါစေ stock market အကြောင်းကိုစိတ်ဝင်စားနေတဲ့သူလေ့လာနေတဲ့သူဆိုရင်ရခင်ကတင်ဆက်ခဲ့တဲ့ stock market အကြောင်းအခြေခံဗီဒီယိုကိုကြည့်ဖို့တိုက်တွန်းလိုပါတယ် stock market အကြောင်းအခြေခံတွေကိုသင်တန်းတိုက်ရလိုက်ရတယ်လို့ပေါ့နော်တည်တည်ချာချာသိသွားစေနိုင်မှာမို့လို့ဖြစ်ပါတယ် description မှာလည်းဗီဒီယိုရဲ့ link တချို့ကိုထည့်ထားပေးပါတယ်အောင်မြင်တဲ့ investor များဖြစ်ကြပါစေ။နောက်ထပ်တင်ဆက်ပေးမယ့် video တွေမှာပြန်ဆုံကြပါစို့။